မတန်ဆွမ်းသူတွေအနေနဲ့ပညာရေးခန္ဓာမှာခွဲခြားဆက်ဆံခံရမှုတွေအပေါ်ကိုပညာရေးဝန်ကြီးဌာနနဲ့တွဲဆောင်ဆွေးနွေးမှုတွေလှုပ်ဆောင်သွားမယ်လို့မြန်မာနိုင်ငံမတန်ဆွမ်းသူများအတင်းကြောက်တာဝန်ရှိသူတို့ကပြောပါတယ်ဒီသတင်းကိုတော့စုစုတွဲကပေးပို့ထားပါတယ်ရှင်မတန်ဆွမ်းသူများအခွင့်အရေးဥပဒေအရပေါ်ပေါက်လာတယ်မတန်ဆွမ်းသူတွေအခွင့်အရေးဆိုင်ရာဥပဒေမှာမတန်ဆွမ်းသူတွေအနေနဲ့အခ
ခွေးချဆက်ဆက်မှုတွေနဲ့ပတ်သက်ပြီးအတင်းရှုံးမှာတဖောထားကျင်ညာထုတ်ပြန်မှုကိုဖေဖော်ဝါရီလတရနေ့ကရန်ကုန်မြို့စင်ထရယ်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။အများကြီးဝန်ကြီးဌာနကိုကျွန်တော်ဒီနေ့ဆိုရင်ကျွန်တော်ဒီရာကိုကျွန်တော်တို့ကလည်းစာရိတ်ကတဆင့်ပါတော့အမြန်ချုပ်ဖို့အစဉ်ဒီစာကိုပို့မှာပါတရားဝင်ပို့မှာပါအတင်းချုပ်နေတယ်ဆိုတော့ဒါဟုတ်ပြီးမှသူတို့ဒါတို့ပြီးတော့က
ေကိုကြောင်းအဲ့လက်ခံမှုတွေမရှိသလိုအစ်မြေပညာသင်ကြားမှုတွေမှာလည်းကိုအင်ကမတန်ဆွမ်းမှုတွေပေါ်ခွေးခြားဆက်ဆံပြီးပညာသင်ကြားနိုင်ခွင့်ခွင့်ရေးတွေဆုံးရှုံးနေတာပါလက်တလောမှာမတန်ဆွမ်းသူတွေအနေနဲ့ပညာသင်ကြားနိုင်မှုအနေထားတွေဟာအားနည်းနေတဲ့အခြေအနေမှာရှိနေတယ်လို့ပြောပါတယ်မတန်ဆွမ်းသူတွေပညာသင်ကြားမှုအခြေအနေကတော့အင်မတန်အားနည်းနေပါတယ်မတန်ဆွမ်းသူတွေအတွက်ပညာသင်ကြားတဲ့အနေထားကိုသူတို့အခုပညာရေးဝန်ကြီးဌာနအနေနဲ့ပေါ့နော် alternative education အောက်ကိုထည့်ထားတာရှိပါတယ်တကယ်တော့ကျွန်တော်တို့မတန်ဆွမ်းသူတွေကလူတိုင်းကျုံးဝင်ပညာရေးစနစ်ထဲမှာရှိရမှာဖြစ်ပါတယ်ဘာလို့လဲဆိုတော့မတန်ဆွမ်းသူတွေကလူတိုင်းကျုံးဝင်ပညာရေးမှာအကျုံးဝင်နေတာမတန်ဆွမ်းပေမဲ့လည်းသူတို့ဒီအကျုံးဒီလူတိုင်းကျုံးဝင်ပညာရေးစနစ်ထဲမှာပေါ့ကိုပါမယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကနိုင်ငံတော်မှာဒီ UNCRPD ကုလသမဂ္ဂအခွင့်အရေးဆိုင်ဥပဒေကိုလည်းလက်မှတ်ထိုးထားပြီးမတန်ဆွမ်းသူများဥပဒေလည်းရှိပါတယ်မတန်ဆွမ်းသူတွေရဲ့53ရာခိုင်နှုန်းသာအရှိခံပညာမူလာတန်းအဆင့်ကိုတင်ကြားခွင့်ရရှိပေမယ့်အဆင့်မြင့်ပညာအဆင့်မှာတော့နေ့ရာခိုင်နှုန်းများသာတင်ကြားခွင့်ရရှိနေတာပါမတန်ဆွမ်းသူတွေရဲ့အခွင့်အရေးဆိုင်ရာဥပဒေကို2015ခုနှစ်မှာပြဋ္ဌာန်းခဲ့ပြီးလက်တလောမှာနေ့ဥပဒေကိုရေးဆွဲနေတယ်လို့2019ခုနှစ်မတ်လမှာနေ့ဥပဒေထွက်ရှိလာမှာဖြစ်တယ်လို့ဆိုပါတယ်မတန်ဆွမ်းသူတွေအနေနဲ့ပညာသင်ကြားမှုအပါအဝင်အလုပ်ကိုင်းခွင့်လန်းရရှိမှုတွေမှာလည်းခွေးခြားဆက်ဆံမှုတွေခံနေရတာဖြစ်ပါတယ်ကျွန်မစုစုတွေပါ3ရက်ချမှတ်ပြီးတော့